तू जो तेरे का राला लियो चीज़ यो होनी है ना काबिया लाइट है कोई तू ये यूनिवर्स में बा यूनिवर्स में तो जो तेरे उधर ढीलो का लेट चमार है तेरे में ना बोल ले कोई चीज़ तू आ ढीलो का ले चमार ढीलो का ले अलवर का जो तेरे का लग अन्ना बोल तो आ रहा मम्मी है ठीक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  है � เด็กก็อ่ะยังไงหอบล่ะตัวจี้อ่ะเตอูตัวมาอ่ะตัวคอกขึ้นเนาะไม่จี้อ่ะจักกะเล็กคอกเนาะเลยชักคอกชักชักคอกชักชักทําหมดเนาะชักคอกเฮ้ยมีอยู่ว่ามงเวงเนี่ยก็คอกตัวเออตะนี้อยู่ว่ามงเวงเนี่ยก็คอกตัวเออตะนี้อยู่ว่ามงเวงไลฟ์ป่ะกูมาเวงน่ะมะเนี่ยมาเวงน่ะสิอ๋อเวงตัวนี้แหละเนาะมาเลียตะยีเตปะสะกะนี่จ้ะสรุปก็มาเลียจะเอาท้านหน่อยล่ะตะยีเตปะสะ เงินเราแต่ยีแท้อ่ะยีแท้น่ะตัวดีเอาตัวเวอรี่อีซี่แท้หน่อยล่ะสวดสมมาซะเลยจ้ะเนาะเอาเลยตะเงินแท้นี่จ้ะเลยเอ้ยมองตาเลยเป็ดๆสิอ้าหน้ากูตาเลยดีมาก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 ดี
าดีอะกูปอนอญีกูต้องอย่างเฉยมาตะหยอกกะเล่นจิมตุตุซอกแกอ่ะกูแลผิดนะปอนอเข็นเข็นนะซอยีปะปอนอกูอ่ะยีปะตัวอะไม่ยีปะปอนออ่ะฮะฮะปอแกอ่ะปอเลยแล้วบ่ปอจี้ไล่เตปอซินซ้อเนี่ยปอซินซ้อเนี่ยโอ้ดีเออว่าปอนอตัวอีอ่ะโคเรียหรือไชนีสันนี่ปออ๋ออ่ะเลยปิ๊อดาอะกูดีอย่างมาတွေ့อ่ะบาดาตรุดีโคเรียดาตรุญีกูต้องอย่างဆိုရဲခါကြတော့ဒါဒီတထုံမြင့်မှန်ဆိုင်ကိုလည်းလာပြစ်တယ်ပြီးတော့ဒီမှာကျတော့မြင့်မှန်ပါဝါအရင်ကပါဝါတော့မရှိဘူးเนาะငယ်သေးတော့လေအာနေကမြင့်မှန်ဒီနေကမြင့်မှန်နေရာလဲဒီမှာတကယ် brand စုံစုံလေးလည်းရှိရဲ့ပြီးတော့တကယ် quality အမှန်လည်းရတယ်ပြီးတော့ဈေးနှုန်းနေရာလဲကတနေရာထဲမှာဈေးနှုန်းနေရာလဲဆိုတော့ကပ်ပြီးတော့ဈေးလေးနေရာစာကတ်ထားရဆိုတဲ့ခါကြတော့ဒါဒီကဒီပေါ့เนาะဒါဆိုင်ရဝန်ထမ်းတွေလည်းမေးစရာမလိုဘူးကိုပါကိုစိတ်တာလေးညီမလေးဒါလေးပြပါဆိုအဆင်ပြေတယ်လေဟိုဝန်ထမ်းတွေကတော့စိတ်ရှိရဆိုပေမဲ့ဟိုကိုကကျတော့အာနာတတပေါ့เนาะအာနာတတအခန့်ရှိတယ်ကွယ်အဲစိတ်ခုလောက်ရွေးရမှာအာနာနှစ်ခုလောက်ရွေးပြန်သွားအဲဒါကြောင့်ကိုစိတ်တာကိုပြီးတော့ဒါဈေးနှုန်း price လေးကိုကိုသုံးချင်တဲ့ amount နဲ့ချိန်လို့ရတာပေါ့เนาะအဲဒါကြောင့်မို့ဒါတတော်မြင့်မတ်ဆိုင်မှာမျက်စိလည်းမျက်စိပါပါတယ်လည်းတခါလဲစံတက်လို့လည်းရတယ်ပြီးတော့ဒီမှာပါဝါမြင့်မှန်လို့လို့ရှင်တော့နိုင်ဝက်တွင်းရတာအဲတထုံမြင့်မှန်စာအရန်ကိုထူးကြတဲ့ဆိုင်ကအရန်ပါတယ်ဆိုင်ထဲမှာပတ်ပြီးတက်ပုံရိုက်နေတဲ့အချိန်မှာနိုင်ဝက်ပြေသွားပြီးပုံစံတင်ပြီးတော့ပြီးသွားရောပြီးသွားအဓိကမျက်လုံးကစိတ်ရဲ့ထွက်ပေါက်ပဲလေတော့ acting တွေသူ့ရဲ့မှုတွေဒီ character ရဲ့စိတ်ဝင်စားမှုတွေကတော့ဒီမျက်လုံးကနေပဲထွက်တာအမျက်လုံးကနေစိတ်ထွက်ရမျိုးကောင်မျက်လုံးကအကျွတ်ထွက်တော့မှဖြစ်သွားအဲပြည့်စက်မျက်လုံးကျွတ်နေဒီမှာတက်လို့ရတယ်လူရဲ့ဒီကပူရနော်မျက်လုံးနောက်၃ကားလောက်ရိုက်မယ်သူထွက်နိုင်တယ်အလုံးနှလုံးမျက်လုံးတရားမျက်လုံးမှာတရားကိုရလှူမဲတဲ့ထထထုံဆိုရင်မျက်လုံးမျက်လုံးမျက်လုံးအငိမ့်မျက်လုံးလှူမြောက်တော့အလုံးမှာလုံးမလုံးလှူမရဘူးမင်းမချောင်းနဲ့ချောင်းတွေ့ကြပြီကဲဒီနေ့ပေါ့မယ်ဒီကောင်စားပတ်တာဆိုဒီကောင်နှစ်ကောင်စားပတ်လိုက်ပြီဘာစားအောင်စားချမ်းစားရတိုင်းအောင်စားလိုက်ပြီဘူးမြက်တယ်ဟမ်အဲစားကြတော့တိတ်မတော့မှာဆိုလို့စားကြကြတော့ကြမ်းတော်ပြီးတော့လေတွန်းတွန်းနဲ့နွနွလေးတော်တာလေဟုတ်တယ်တော်ပါလင်းလို့ကြတော့ဒါဟိုဒီပေါ့နော်ထက်ရဲ့ပရိသတ်ပေါ့နော်ကိုလေးဒီရုပ်ရှင်ဘက်အတိုင်းဝင်ကြတော့တိတ်မသိတဲ့ခါကျထက်ကားလေးကြီးကြီးပြီးတော့လေမျက်လုံးကိုကြည့်လိုက်တဲ့ခါမှာသူ့မျက်လုံးကလေဟမ်ဘလို့ရရရဆိုအဲထက်သူ့မျက်လုံးလေးတွေကလေအရင်ဟိုကစားထက်တယ်ယောက်ျားလေးကိုကြာပစ်တာဆိုတာမိန်းမလေးကိုပစ်တာယူမသိလို့အမှန်လားဟုတ်ကျွတ်ကျွတ်ရောက်လာလို့ရှိရင်အဲမိမအောင်ကြည့်တာဟုတ်လားဘာဖြစ်လို့လဲချစ်လို့ဟဲ့မိမအောင်ကြည့်တာကျမအချက်မှလေရောက်တိုင်းဖြစ်ပါစေလေကျမမိမအောင်ကြည့်ရယောက်ျားရဲ့ကျမကြည့်ရမတူဘူးမယူထက်မထက်ရှာတော့အော်ပြန်ယူရတယ်သူရုပ်သေးကလာတာလေးကိုကြည့်ပြီးဟိုနေ့ကတော့ကပြလိုက်တယ်ကွယ်ဟိုရေယူနီဘာစစ်ဆင်ပါယူနီဘာစစ်ပါသူရုပ်သေးကိုဒီလိုကလိုက်တော့ကျမလည်းပြန်ပြီးနောက်ကိုလက်ကိုပုတ်ချာသူကဒီလိုကလေကျမဒီလိုကလေအဲ့တော့ဘာလို့ကလဲ။ကျုပ်ဒီကလက်ကအနောက်ွယ်သွားတာမိမိရဲ့တကယ်ထပ်တင်ပေးထားတာ။ဟုတ်တယ်ထပ်တင်ပေးထားတာ။ဟုတ်တာ။ဟုတ်တာမွေးရပါကတ်တတ်တာ။ကပြီးထွက်လာလေ။ရှစ်လို့သူကပြီးထွက်လာ။လက်လက်ဆန်လူကိုက်ပြီးထွက်လာ။လေးကအော်အရင်ကအေးဟုတ်။ဟုတ်လား तू မကြည့်ရသေးဘူး။အဲ तू မအားတော့ तू ခုတ်ချစ်နေတော့မကြည့်ရသေးဘူး။ချက်ကလေးခုတ်နေတော့လေချက်ခုတ်။ချက်ချက်ခုတ်။ချက်တော့မဟုတ်နော်ချက်ချက်ခုတ်ဟမ်ခုတ်တော့။အေး
မကြည့်ရတယ်သူပြောတော့တွေ့တယ်ဟဲ့ဒါကြည့်ပြီလားမကြည့်ရတယ်ဘာကြည့်ပြီလားမကြည့်ရတယ်ဒီအနုပညာဆိုတာအမတန်းမှနည်းနည်းတယ်တိမ်မွေ့တယ်နူးညံ့တယ်ခက်ခဲတယ်ပေါ့နော်အဒီအနုပညာတဲမှာဆိုရင်ဒါမြမအမျိုးမျိုးသမီးတယောက်အနေနဲ့ဒါမြမလိုကတဲ့အခါမှာဒီရုပ်သေးရုပ်ကြီးစင်ပေါ့အယုတ်ကြီးစင်အကယုတ်ဒီအကအမတန်းမှခက်ခဲတယ်ပြီးကိုလေးဝန္ဒနာပါတယ်ဆိုတဲ့အခါကျတော့ဒါမြမအမှုပညာဆိုတာဒါကဘာရဲ့ရဲ့ကအရင်စိတ်ဝင်စားတဲ့ဟာဆိုတော့ဒါကိုကလည်းတကယ်ကိုချစ်မြတ်နိုးတဲ့အခါကျတော့ဒါအခုအဲ့တော့ကမလဲကုတမောင်ဆမ်းမင်းဝင်းတို့ဟန်စာမိုးဝင်းတို့ရတဲ့ငယ်တငယ်ချင်းဆိုတော့ကုတမောင်ဆမ်းမင်းဝင်းကကြီးတယ်သမီးတဲ့ဟန်စာမိုးဝင်းနဲ့ကျတော့ဟိုဒပတ်စ်တဲ့ဆိုတဲ့အခါကျတော့ဒါတို့နဲ့ကပစ်တဲ့ဟာလေးကိုကကိုမမိုရီကပြန်တက်လာပြန် save ပြီးတော့ကိုက addict လေးလုပ်ပြီးတော့လေအာတင်လိုက်တာဟုတ်ရင်လည်းကပ်အာလွန်ခဲ့တဲ့နှစ်ကပေါ့ရှင့်ဟုတ်ကြာပြီရှင့်မိသမီးအပြိုဝမဝင်ရက်ကပြိုဝင်သွားပြီပေါ့ခုမှဝင်တာမနေ့ကမှဝင်တာရှင့်အော်ဝင်သွားပြီလေနော်ကတ်တပါတဲ့96တန်းလောက်မှလေတတိယကျင်းစုကကြီးဒီမှာလေဒုတိယရတာလေရန်ကုန်တိုင်းမှာအာကုတမောင်ဆမ်းမင်းဝင်းကပထမပေါ့နော်အဲ့လိုဒုတိယရတာပေါ့ငယ်တော့ကတ်တတ်တယ်ဆိုပေမဲ့လေဒါကကြတော့ဒါကိုယ့်ရဲ့အသွေးသားတွေကဒီအမှုပညာကိုမြင်လို့တဲ့အတွက်ကြောင့်ဒီချိန်ထိမမေ့သေးတာပေါ့နော်မတ်ချက်ရဲ့အဲ့မှာမတ်ချက်ရုပ်ကြီးစင်ကြီးကိုကြည့်လိုက်စမှာပိုကကျင်သွားလေပေါ့ရုပ်ကြီးစင်လေးသူကကဘာရဲ့မှာတကယ်လေးကကြောင့်ဒါထထထွန်းဆိုဒါ Miss Universe မှာ National Costume မှာတကယ်ရုပ်သေးနဲ့တကယ်တော့ဒါမြန်မာနိုင်ငံရဲ့ဒါအားလုံးဒါဗုဒ္ဓဘာသာဝင်ကြီးညိုတဲ့ဒါရွှေကုန်းစီတွေမြန်ကြီးကိုထားပြီးတော့တကယ်ဟုတ်တော့ကာဒါကဘာစိတ်ဝင်စားလို့တကယ်ကမ္ဘာနိုင်ငံပေါင်းများများစွာတော့ဒါ National Costume ရတယ်ဆိုတာဒါအရန်ကိုဘယ်လောက်ရုပ်ကြီးစင်ရရုပ်သေးလို့ကာဘယ်သူစိတ်ဝင်စားလဲတကယ်နိုင်ငံတကာလာရဆိုတာတကယ် National Costume ညာတော့အမလီမိကုံရန်ကုန်နော်မိကုံရန်ကုန်နော်တန်ဖိုးကြီးတာအများကြီးလဲမိကုံရန်ကို share လုပ်တာကိုကလေအမတော့တန်ကမာလီကရေးသေးပြဆက်ကနေကြဆိုတော့ကမာလီကဒါကိုထမ်းနိုင်တာရေးသေးပြဆက်ငငယ်တော့ဒါရေထမ်းရတာလေရေထမ်းတော့သူကဒီဟာကို very easy ထမ်းနိုင်တာစွတ်စမထားလိုက်တာနော်အဲ့ငငယ်ထမ်းနေကြလေအဲ့မဟုတ်ပါလေပြည့်ပြည့်စီအားနာဖို့တောင်းပါဘူးလူပညာကတော့ဒါဒီကရဲ့ခါရအမတန်မှတာဝန်ကြီးရေပေါ့နော်ဟိုမြန်မာလူမျိုးတစ်ခုရဲ့ဒါ culture လို့ပြောလို့ရပါပေါ့နော်ဒီရင်ကျေးမှုကိုထိန်းသိမ်းရတယ်ဆိုတော့အမတန်တာဝန်ကြီးရေဒီရင်ကျေးမှုကိုဒါဘယ်လိုပြောမလဲကျက်သွားအောင်လို့ကအရန်လွယ်ဒီရင်ချင်းမှုကဘာတိအောင်ထိုးပွားရတာအမတန်မှခက်တယ်ဆိုတဲ့အခါကျတော့အဲကို့မြန်မာအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားဖြစ်ကို့ရင်ချင်းမှုထိမ့်သိမ့်ပါလို့ပြောစစ်ပါတယ်အဲ့တော့ပါတယ်အဲ့တော့နံပါတ်ကလေးကနေထိမ့်သိမ့်ကြပါအရင်ချင်းမှုကဲပါကဲပါဒီချင်းမှုထိမ့်သိမ့်ပါဟုတ်လားအခုတော့အပြက်တင်နေချောင်းတောင်ဆိုတော့အေးပါဘူးဒီချင်းမှုတော့ထိမ့်သိမ့်ခိုင်းတာကိုတော့အပြက်တင်တယ်လို့ဒီလေးတော့လေခွန့်လို့ပါလို့အဲဒါတော့အပွဲပွဲရှင်ဝက်ကိုင်းတဲ့ပရှင်ထက်ချုပ်ခိုင်းတာဟာအတိုင်းပဲပေါ့နော်ထက်ချုပ်ခိုင်းလို့အကို300ဝက်ကိုင်းတဲ့တိုင်းဟုတ်လားဒီချွန်ချွန်ထောင်းနေအချွန်လေးတွေဒီမှာမျက်မှန်ဆိုတော့လေအဲမျက်မှန်ဆိုတော့ဘိုင်းလေးထွက်တယ်လို့ဒီဇိုင်းလေးအဲ့လိုလေးဝက်ပေးပါဆိုတော့အချွန်ဟုတ်ကဲ့ချက်ပြောလို့ပါအချွန်လေးကလာလာထိုးတယ်သူ့အချွန်အမကိုအချွန်ပြော့အချွန်ပြော့လေချွန်ပြော့ချွန်မစစ်ပဲယူရအောင်ကျမတို့ကဘတော်မအတုမယူတယ်လူတယောက်ကကောင်းတဲ့အရာဆိုအစ်စ်ပဲယူရတယ်နော်ဘာလို့ဆိုတော့အတုယူရဲဆိုတဲ့ဟာမှာအတုတွေပဲရတတ်တယ်အဲ့တော့အတိတ်တပောင်နမိတ်ဆောင်ပြီးတော့ဒီနေ့ကစပြီးအစ်စ်ယူပါအစ်စ်ပဲယူပါအတူမယူအောင်တော့အတူမယူအောင်တော့အစ်စ်ကိုယူပါဘာစစ်တွေယူလဲကြောက်နေဟမ်ဘာစစ်တွေအော်ကောင်းတဲ့စစ်တွေကောင်းတဲ့စစ်ပါပဲအဓိကတော့ပွင့်လူတယောက်ကပွင့်လင်းတဲ့ဂုံရိုးသားတဲ့ဂုံဆိုတာငယ်ဂုံပေါ့နော်ဒီဂုံသုံးခုကဘလောက်ပတ်စံရှိရှိဝယ်ယူလို့မရဘူးပေါ့နော်အဲ့ဂုံလေးတွေကတော့တောင်းနေပြပါတော့ရှိကြတာပဲလေဟိုနည်းနည်းလေးသူ့မသားကိုမသားလေးတွေပဲရှိကြတယ်မဒီကကောင်းတဲ့ဟာကိုပဲကိုယ်ယူပါကောင်းတာလေးတွေလင်းမှဆိုလို့ရှိရင်လည်းသူ့ရဲ့အာတာချက်လေးတွေကောင်းတဲ့ချက်လေးတွေအဲသူ့ရဲ့ကြိုးစားတာလေးတွေအဲ့လိုကောင်းတဲ့ချက်လေးရှိရဲအဲ့လေးဆိုဟိုယူရဲပေါ့နော်ကြည့်ရင်အမြင်နဲ့ပေါ့အဲ့လိုမျိုးလေးပေါ့ခင်ဗျားတို့ဟာတော့မယူနဲ့နော်โอเคခင်ဗျားတို့ဟာတော့မယူပါဘူးခင်ဗျားတိလားတိရလေအဲ့မွေးရပါဟာလားယူပါပါပြီးသားဩတော့ပါပြီးသားယူပြမလို့ဦးတဲ့ခင်ဗျားဦးကလည်းသူ့မှာပါတယ်တဲ့ကျမလိုပဲအဲကျမရှိရယူတာမဟုတ်ဘူးလေခင်ထားရောဟမ်အဲခင်ထားသူလေခင်ထားသူရှာပြန်ယူတာခင်ထားကဲခင်ဗျားဦးနဲ့ခင်ထားတို့ခါရင်းပြားပါပဲခင်ဗျားဦးကခင်ဗျားဦးကသူရှင်းလိမ့်မယ်ခင်ဗျားဦးကလင်ဒါယူလင်များတဲ့ခင်ထားလင်များတဲ့ခင်ထားလင်များခင်ထားခင်ဗျားဦးလင်ဒါယူအော်မင်းသမီးယောက်ျားလုံးမယ်ဆိုတော့လောက်တော့လဲကွမျိုးလုံးမိတ်နားပိတ်နေပေါ့ငုံးနေဝယ်ပေးဦးမနေဦးပိတ်ဆက်တော့ဖွင့်ပြီးတော့ပြင်းပြင်းကြည့်ကြာပြင်းပြင်းကြည့်ကြာအားကြအားကြနေမှာပေါ့နော်ကိုယ်လည်းကြည့်ပဲဟဲ့ဒီကောင်မလေးကပေါ့နော်အဗနမစ်ဗနဇွဲလာမစ် USA လို့ရုပ်ကလေးပေါ့နော်ဒါလည်းမစ်မြန်မာရုပ်ကလေးပေါ့ဟဲ့ကိုယ်ပြောကြတယ်မစ်မဟန်ပြောတာပြေးနေပြီဟဲ့ပြောတာပြောပြနေကြ MC ကျညာပြေးနေတယ်ကိုယ်ဒီမှာအဲပြေးပြနေအားကြပါတယ်ကောင်လေးကလည်းလို့ရေကလေးကလည်းအရန်ရှည်တဲ့ခါကြတော့လေအော် sorry
ရက်ကလစ် level ဆိုတော့အဲ့တော့တော့ပဲရှင်းပါအော်ပလေဒီကတော့လေရှည်တာပေါ့ရှည်တာတူတာပေါ့ဒီအရက်ရှည်တာပူတာနဲ့မဆိုင်ဘူးပေါ့နော်ဟုတ်ဘူးကို့ဘွားချစ်ပြီးနားလဲပေါ့ပဲလူတာလို့ပြောတာပါ sorry ပါနော်မမချက်နော်ကျပ်ပေကြုံနေပေမဲ့ခန္ဓာကိုယ်တကူလုံးမှာအချစ်ပါမလားရကြအများကြီးပဲနော်ကျပ်ပေမပြည့်ပေမဲ့လည်းအချစ်တွေပြည့်တတ်နေရအများကြီးဟုတ်တယ်ဟုတ်တယ်ဒါဒီသူ့ကောင်လေးဆိုတာ6ပေတော့မပြည့်ဘူးဒါပေမဲ့လက်တဆုပ်စာနှလုံးသားလေးပါလားလက်တဆုပ်တဆုပ်ပဲတဆုပ်ပဲနှလုံးသားနှလုံးမွေးရှိတာတဆုပ်ကရှင်းပါရှိတာဟုတ်တယ်ညာဒီလိုတဆုပ်နှလုံးသားလေးကိုညာညာရရှိရမှာအတီလိုပါပဲ။လက်ရှိရဖွာမှုသူကဆင်းဖွာပါတယ်။ချမ်းဖန်ဖွာတာပေါ့နော်။မရတာပါနောက်ဆုံးဖွာတယ်။ဖွာဖွာနေတပုတ်ဖြစ်သွား။ပြန်လုံးပြီ။ဒီလိုစီးတာဆိုဖွာရဲ့ဆင်းသိတာ။အော်သိရပေါ့။သိရပေါ့။ဟုတ်လား။နော်။ဘယ်လိုမျိုးလဲ။ဘယ်လိုလဲ။နေရတကယ်ဆင်းမှာဖွာဆင်းတော့မှအဲ့လိုကိုရီးယားလုတ်တိုင်းလုတ်ပြီးအဲ့လိုဆင်းတာမျိုးမဖွာဘူး။ဟုတ်ကဲ့ဘောလီဝုဒ်ဆင်းအဲ့ no ဘောလီဝုဒ်မဟုတ်ဘူး။အဲ့ဘောအီတလီယန်အီတလီယန်နော်။အီတလီယန်နော်အဲ့လိုယူရိုပတ်ချေဟုတ်တယ်။ယူရိုပတ်ဆင်းတို့ဆင်းမင်းနာရက်ဆင်းမင်းနာချင်းလာတာလေ။အာကြောက်ကြောက်แต่ไอ้อ่ะไอ้เส้นเนี่ยน่ะเลยปาไปเลยโอเคจริงๆปาอ่ะไม่จริงไม่จริงไอ้หลูฉิไล่ตาเนี่ยหลูโหบ่เนาะทีแมนลี่ผิดตาบ่เนาะแมนลี่ผิดแต่ตีใหญ่เนี่ยยิ่งเจ็ดเลยเออไอ้หลูตัวเนี่ยน่ะเนเน้กวยเลยก็จะเนเน้เล็ก literally ไอ้หลูพุซินพุซินพุซินฮะมาพุพุล่ะพุซินบ่พุเด้ตัวน่ะนะลงตาคนน่ะนะลงตาที่ส่งเลยยวยอ่ะก็จะนะลงตา letter สุกเว้ยกวนตัวนัสุบเด้จม่าตะสุบเว้ยชื่ออ่ะนลงกาจี้อัจฉิติเมียเลยตะสุบเว้ยนสุบมาซะหละนลงกาจี้อ่ะเหรอนลงจี้เนี่ยแหละบ่กูโอ้ซะโหนลงสาเลยโหนลงยางดาเราเนาะเออแล้วเจ้าจะပြောကြရဲ့တကယ်ကြီးနေ့အစဉ်အပါလဲနေကြိုက်တဲ့ free အဲ့လိုမျိုးမှတ်ထားမျိုးပေါ့နော် my style လို့ my type အဲ့လိုရှိတာနေမရှိတဲ့ပုံစံပဲနော်လာလို့ဆိုအရင် x ကလည်းအရင် show ပဲ၆ပေးနေတော့မှာတော်ကြည့်အောင်ပေါ့နော်တွေ့ရတယ်ရုပ်ဘုတ်တဘာတွေ့လိုက်တယ်တွေ့ရကိုယ်လည်းအမြဲအခုကျတော့ပုတ်ပုတ်ပြပြလေးကွယ်အရင်တော့ကျတော့အရင်ရှိရှိထွက်ထွက်မြင့်မြင့်ညွညွအဲ့လိုမျိုးရောက်ကြဆင်အခုကျတော့ပြပြလေးနဲ့ချစ်စရာလေးဟုတ်လေအဲ့တော့နင်းကြိုက်တာဘလို့သုံးနေငါလူပုံစံလည်းမကြွေဘူးဘာ background မှလည်းမကြွေဘူးငါချစ်ရင်ချစ်တယ်ပဲအဘောကောင်ရင်ချစ်တယ်အဘောကောင်ရင်ချစ်တယ်ငါချစ်ချင်တယ်ဆိုငါတမန်တစ်ချက်တမန်ကြိုက်တာလေအဲ့ဒါကြောင့်ကိုယ့်ပုံမကောင်လည်းကိုချစ်ချင်ချစ်တယ်ဟမ်ကျမတို့ချစ်ဘူးချစ်ဖို့ခွက်နေညလုံးရညိုနေအရှက်တို့ညိုထဲရမလို့မင်းကဒီတစ်ခါချဲပြီးလားမကောင်ဆရာငါမကောင်ဆရာချက်မင်းကသွားအောင်မလေထိုးစင်ကွာစစ်စကွာမင်းတက်တော့ထိုးစင်ကွာစစ်ကောင်းဆရာတော့ဘလို့အဲ့လိုမျိုးတော့မဟုတ်ဘူးလေအဲ့လိုကြီးတော့လိုးပါလိုးပါမလို့နားမအောင်ရှိဘူးဟိုရှက်ဘလို့ပြောပြောကိုချစ်ချစ်တဲ့စကားအဲ့ဒါမရကိုချစ်ချစ်တော့သူ့ဘက်ကတော့ဆက်မချစ်သေးဘူးကိုဘက်ကချစ်ချင်လဲကိုချစ်တာပဲအဲ့ဒါပြောတာလေဟာသိုးသွန်းနေလို့လည်းဟုတ်ဆိုတာ노바음얘아တော့ထည့်ပြောအောင်လေ노မင်းကတွေ့ရခင်တိရလေခင်တိရလေတက်ပါဆိုအလားပါမတယောက်တည်းပြောပါ ace နဲ့တွေ့တယ်ထည့်ပြောလားတောင်ဖြန့်စေဟိုကျမနဲ့ခုတော့ပို့ဝါလားအေးကျမနာမရှိမလာကြဘူးလူရလေစမ်းနေနော်စုတ်တော့ပြန်စုတ်อยู่ပါနော်ဆက်တော့ပြန်စုတ်ခဲ့တာဒီဒီသူ့ရဲ့ဘောတော့အစ်စ်တေကိုတော့ပြန်ယူခဲ့တာပြန်ယူခဲ့တော့ကောင်းလေးတွေကသူနဲ့ပြတ်ပြီဆိုမလာတော့ကိုယ်နဲ့တွေ့ပြီဆိုအရင်လာတာလေ။ဟာသူနဲ့တွေ့ပြီဆိုလာတာသူရဲ့အချစ်တေအလှတွေကိုပေးထား။သူနဲ့ပြတ်ပြီဆိုသူအဲ့အချစ်တေလှတွေပြန်သိမ်းတာ။ဒီလက်နှာခေါက်နဲ့ပြန်သိမ်းခဲ့တော့။မောင်လေးထပ်ပူသွားမယ်နော်သူတော့သူရေရှည်ပါ။ရေရှည်တော့ဖြတ်လို့မရအောင်ဆိုတော့ရော့တန်တဲ့မောင်လေးထပ်ပြီးတော့ပြည့်စုံတယ်ပြန်ဖြစ်သွားမယ်။ဟမ်။ဟမ်။ချမတော့လုံးဝသူတို့ရှာလို့မရအောင်။ချမတော့လည်းနေတဲ့ထိုင်နေ။ညှိုးထိုးစရာမရှိဘူးဖြစ်နေတာ။ဘိုက်တွေပဲရှိတယ်။တမိုင်းတမိုင်းတုံးလေးမှာပြောပြပြဲပြီးတော့ပူလာရှည်လာတယ်ကျိုးစရာမရှိဘူး तू ကပတ်ပတ်လဲခုနကအရက်ဆက်မြင်အရက်ဆက်မြင်နာအရက်ဆက်မြင်ပတ်ပတ်လဲအကုန်လုံးသမီးရဲ့ဘဲတွေကိုသိချင်အယူရုပ်သွားလိုက်လို့တွေးလိမ့်မယ်အာအကုန်လုံးမှာ40အောက်ပေါ့နော်40အောက်ကျိုးပြောတာလေ तू ဝက်ပြီးတော့သွားနေရတာမဟုတ်ဝါသနာမပါတာအကိလေသာတွေကုန်တော့လေအဲ့ဘက်ကမလှည့်နိုင်ကုန်ခံသွေးဆုံးသွားပြီဆိုမဟုတ်ဘူးမထွက်တာမရှိထုတ်လိုက်တာဆိုဟုတ်တယ်လုံးရှုပ်လို့အဲထုတ်လိုက်တာဒေါက်တာကထုတ်ပြီဒေါက်တာရှိမှပဲထုတ်လိုက်တာလေတော်တော်ထုတ်6နာရီလေးဈေးပေးရအောင်နော်ဒေါက်တာနော်တော်တော်ထုတ်ယူပါတယ်သူပြောတာပဲတော်တော်ထုတ်ယူပါတယ်နှစ်ခုံးနဲ့သွားအကူပါရော